နာမည်ကတော့မဘဝလိုင်ဖြစ်ပါတယ်။တားလေးနာမည်ကတော့မောင်ဟိမ့်ထက်ညင်းဖြစ်ပါတယ်။တလားအနေလာတာပဲ။အထက်ကလေကျောင်းမှာ6တန်းနေပါတယ်။သူကလေမသူကဟိုငငယ်လေးတည်းကစပြီးတော့ဘောလုံးဝါသနာပါပါလာတာပါ။သူ့ရဲ့ဖိုးလေးတော်တာပေါ့နော်။ဖိုးလုံးကကစားခဲ့တဲ့ဘောလုံးကမမောင်ကသူ့ရဲ့ဖိုးလေးဖြစ်ပါတယ်။ဖိုးလုံးကလေဟိုပါလေ။ကိုမျိုးလိုက်ဝင်လို့နဲ့ကစားနေတာဟုတ်ကဲ့မမောင်ကအာသူ့ရဲ့ဖိုးလေးဖြစ်ပါတယ်။သူကအဲ့ဒီကကစားနေပေါ့နော်။သွေးပါတာပေါ့အဲဒါအဲ့လေနွေရာဒီလုံးကလေဒီအကယ်ဒမီမှာတင်နန်းဆင်းပါလေရှင်။နောက်ပြတလားမှာလည်းတင်နန်းဆင်းခဲ့တယ်။ဒီမှာလည်းတင်နန်းဆင်းနေရှင်။အဲ့ကြောင့်အခုသတင်းစာထဲမှာလည်းပါလာတာနဲ့လာပြီးရုံနဲ့ဖြစ်တာဟုတ်။မိဘတိုင်းကတော့မျှော်မှန်းတာပေါ့။ဘာလို့လဲဆိုတော့ तू ကတလားမှာလည်းအကောင်းဆုံးစုရထားတယ်လေ။အဲဒီမှာဟိုရက်ွက်ထဲလေးမှာလည်းအကောင်းဆုံးစုရထားတယ်။ရှင်ကအကောင်းဆုံးစုပေါ့ तू က။ဟုတ်။ तू ကဟိုစလဲတော်ပါတယ်။အိုးဘာလဲဟို KG တွေကနေပြောလေ။ဘယ်လိုကနှစ်တိုင်းစုရပါတယ်။ကျောင်းကပွဲအဲ့ဒီလည်းစုရပါတယ်အိမ်မှာ။စုတွေလည်းအကုန်လုံးရှိတယ်ဟုတ်ဘယ်လိုခေါ်မလဲဟိုဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ဘောလုံးအဆုံးနိုင်ဖြစ်ပေါ့အနောက်ကရင်လိုက်ပြီးတော့အစစရေပန်ပိုးတာပေါ့တားနာမည်ကမဟိတဲ့နေပါတားဒရာပါအသက်က17နှစ်ပါတားဖူးဖူးနာမည်ကဒရေးစီဟောက်ဥမမဦးဖြစ်ပါတယ်တားဖူးဖူးကတားကိုဘယ်တရားညာတရားတော့ခါပါတယ်ကြည့်ကြတော့လူဟိုဘက်ဒီဘက်လျော်လို့တင်ပေးပါတယ်ကဲပြောင်းလို့လည်းတည်ပေးပါအဲတခါကြီးရလဲမကစားတယ်တခါကြီးကကိုယ်သွားပြီးကစားပါဘောလုံးကတားရဲ့အိမ်မက်ကျွန်တော်ကတော့မင်းဆန်းပါဟိုကျွန်တော်ကဒီသူ့အနားထဲမှာပဲနေတယ်ကျွန်တော်တားလဲကတော့ဇီဖုံးပြည့်တိုင်းမှာတားတော့ဒီနွေရာသီတင်နန်းနေလဲလာတက်တယ်ဘောနော်သူကရပွားသံလာလဲပါတယ်အခုဒီလိုင်းမောကတွေ့တာနဲ့သူရွေးချင်တယ်ဆိုတော့လာရွေးတာသူကဟိုရှေ့တန်းမှာပေါ့ညတောင်းမှာကစားရပါတယ်သူကဝါသနာတအားပါတော့ကျွန်တော်လည်းဒီလိုပဲအလုပ်မအားတဲ့ကြားရရပဲသူမိတလဲကျွန်တော်တလဲပေါ့တင်တန်းနေလိုက်ပို့ပေးရတာပေါ့လိုက်ပို့ပေးပြီးတော့သူဖြစ်စေချင်တာလေးကိုနည်းကိုတတ်နိုင်တော့လိုက်လုပ်ပေးရတာပေါ့သူကတော့9နှစ်လောက်တည်းကဘလုံးကန်တာပေါ့ကျွန်တော်တို့ကလည်းဝန်ထမ်းနေဆိုတော့ဟိုကိုတွားနေတော့တိတ်တော့ဟိုဟာသူနဲ့ဟိုမဖြစ်ဖြစ်ဘူးဒါပေမဲ့ဒီတင်တန်းတက်ပြီးတဲ့နောက်ပိုင်းကျတော့ဒီညဆိုရင်မရဘူးပြန်လာတာနဲ့စောင့်နေပြီလမ်းမှာကံမှုကိုဘလူးမကံမဲ့လူမရှိရင်ကိုယ်နဲ့ပဲသူကလာလာကံနေတာဒါလောင်ဆုံးကျွန်တော်မရှိတဲ့နေဆိုလဲမျိုးသမီးကိုခေါ်ပြီးတော့အာညလေးဆိုညဆိုရင်ကံတယ်ဟိုတင်းန်းတစ်ချိန်ပေါ့နော်ဒါပေမဲ့ညပိုင်းကျတော့9နာရီရရင်7နာရီလောက်7နာရီခွဲလောက်တိကိုသူကလမ်းမှာအဲ့လိုမိဘနဲ့ကံသေးတယ်နေရတယ်ကိုကျွန်တော်တို့ကအခုသူကဝါသနာလည်းပါတယ်ကျွန်တော်တို့ကလည်းလိုက်လို့တယ်ဆိုတော့ဒါသူ့ကိုပြောမှဆိုတော့လက်ရွေးစင်ဖြစ်စင်နေတာပေါ့ဒီတက်တန်းလိုက်လက်ရွေးစင်တွေဖြစ်သွားပြီးတော့ဒီမှာလက်ရွေးစင်ဖြစ်စင်နေတာပေါ့ကျွန်တော်နာမည်တင်ဝန်းနိုင်ပါကျွန်တော်ကဟိုရန်ကုန်တိုင်းတကုန်းလူတိအရှေ့ပိုင်းရွာသားကြီးရပါဟုတ်ကဲ့တကုန်းကတော့တက်ကူးနေပေါ့နော်ကိုနေကြော်ကြော်လေးပေါ့ဟိုအနာမည်ကတော့ကောင်းခတ်နိုင်ပါဟုတ်သူဘောလုံးပွဲတွေခဏခဏကြည့်ရညဘက်ဆိုအေးပြက်လဲခံပြီးတော့ကြည့်ရပေါ့နော်အားသာဝါနာရမ်းပါတော့ကျွန်တော်လည်းဦးဒီလူတွေပဲရှိကြပါ냐ကြားတဲ့အခါကျတော့လိုင်းမပါလေအဲ့ဒါနဲ့ဒီလူပို့ပြင်းနေပေါ့ဟိုသူအာတန်တော့အကုန်လုံးအာတန်တယ်ဘိုးလည်းအာတန်တယ်အကုန်လုံးအာတန်ဘတ်ဆောင်တန်တယ်ဟုတ်ပါဘာလဲပါရာမပါတော့အဓိကကိုသားသမီးရဲ့ကျိုးစားမှုပေါ်မှာမကြည့်ကြပါဘူးနော်ဟိုတနေ့တော့သူဝါနာဘက်ကတော့ပန့်ပိုးပြီးမှာပါမရွေးရှယ်ရလဲသူသွားမယ့်လမ်းတော့ကျွန်တော်ကတော့ဆက်လျှောက်ခိုင်းမှာပဲလေသူဝါနာပါတဲ့လမ်းတော့ဘာလဲဘူးဆိုတော့အများအောင်မြင်မှုမရှိဘူးလေဘာလဲဒီပန်းနဲ့ရအောင်တော့တုံးပွဲပို့ရမှာတော့မိဘတောင်းမယ်ဟုတ်။ညာရေးပဲတော့မလင်းကြောင်းတက်လည်းမှန်တယ်ခင်ဗျာ။ဟုတ်။လောတဲ့တော့မှာပဲ။သူကတော့ကျွန်တော်လက်ရှိမှာဖုန်းကြောင်းပေါ့ဘက်ကကြောင်းမှထားတာ။အဲဆရာတော်ကလည်းခွင့်ပြုတယ်။ထောက်ကန်စားပဲဆက်အကုန်လုပ်ပေးတယ်ဟုတ်ပါ။ကျောင်းနာမည်မျိုးမလဲဗျ။မြောက်ကလာမှာနေတာ။အခုဒီပွဲလေးတွေတွေ့လို့ကျွန်တော်ခြေကလေးလေးတွေကျွန်တော်လာပြီးတော့ခြေစမ်းအဆန်းသက်ခံတာပေါ့။ခလေးလေးကတအားဆင်းရတဲ့ခလေးလေးဆိုတော့2ယောက်ကျွန်တော်လုပ်ပေးရတာဗျ။ဟုတ်။ဒီခလေးလေးကမနဲ့ဆိုရင်9နာရီကျောင်းသွားတယ်။အဲ3နိုင်ဆိုအကြောင်းလွတ်ပြီအကျူရှင်ပါ냐အားလုံးပြီးဆို3နိုင်40လောက်50လောက်ဆိုကျွန်တော်အားဝါကြီးအောက်မှာတော့ကိုင်းနဲ့သွားတဲ့ခါရှိတယ်ကျွန်တော်အားရင်သူတို့သွားလုတ်ပေးတယ်အဲ့လိုမျိုးလေးတွေပေါ့ဟုတ်ကလေးတွေအကျိုးစားပါတယ်ကျွန်တော်တို့ပုံမှန်လင်းပြောရရင်တော့ဘောလုံးသမားအတိုင်းဝိုင်းရတော့အောက်ခြေလုံးနေသားဆိုတော့ဆင်းရဲကလေးများတယ်ပေါ့အခုကျွန်တော်ခေါ်တဲ့ကလေးဆိုလို့ချင်းကျူးကျော်မှနေကြတာဗျကျွန်တော်နံပါတ်1ကတော့သူတို့ကြောင်းချိန်လေးတွေကျွန်တော်ကသူတို့ကြောင်းချိန်မှာဘယ်တော့မှမလုတ်ဘူးသူတို့ကတခြားကိစ္စတွေလည်းရှိသေးတယ်လေဒီမှာဘောလုံးတစ်ခုလည်းလုတ်လို့မရဘူးကြောင်းလေးနဲ့စီဝါလေးနဲ့ပညာလေးနဲ့တွဲလို့ချိုးဆိုလို့ရှိရင်ကောင်းလေးတယောက်ဆိုလို့ရှိရင်တို့အမေတွေကလမ်းပေးစေးရောက်တာရောက်တာမှတော်တော်ရှင်နေဆိုးတယ်ဟိုကျွန်တော်တို့တောင်းတမန်နဲ့ခေါ်လာခဲ့တာလှုပ်ပေးပါဆိုပြီးတော့
ဲ့လိုမျိုးလေးတွေဒါပေမဲ့ဒီကလေးတွေမပါဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ကတဲလန့်ရှိတယ်တဲလန့်ရှိတဲ့ကလေးကိုကျွန်တော်ကတဲလန့်ရှိသူတွေပဲပံ့ပိုးပေးသွားမှာဒါပေမဲ့ကိုရီးယားတော့ရှိတဲ့တက်တဲ့ပညာလေးနဲ့ကိုလို့တော်တယ်နဲ့သူတို့တင်ကြားပေးသွားမယ်နောက်တဲ့ငွေရဘာညာတာကြတော့ရက်ွက်ပဲဖြစ်ဖြစ်အိုင်းနာအနည်းဆုံးဝိညာဉ်လေးတွေချိတ်ဆက်ပြီးတော့ကျွန်တော်ကပံ့ပိုးပေးရမှာပေါ့အဲ့လိုမျိုးလေးပါပဲဆက်လုပ်ပေးဖို့တော့ရှိပါတယ်